မဲ့မင်္ဂလာပါလို့ဥစွာပရမနှုတ်ခွန်းဆက်တာလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းနေက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းနေက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာမလေးထိုင်ကျွင်ခြင်းချင်းရဲ့ခွန်းတဲ့သားသမီးများတို့ဟောဇင်းကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဟောဇင်းကြီးကိုနားမသိဘူးလားကျွန်တော်တို့ရဲ့မင်းနေက channel ကို subscribe ရယူရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မေးကြပါနဲ့နော်အားလုံးတော့ချစ်မိတ်ဆွေချစ်ပတ်ပေါင်းဒီချန်နယ်ရင်ကိုကြမှာချင်းနဲ့ပြည်သူများပါသေးလို့လေကျွန်တော်တို့ရဲ့မင်းသိငါချန်နယ်ကနေစုတောင်းမြင်တာပို့လိုက်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ဆီယာမလေးခိုင်းနေတဲ့ရဲ့ဟောဇင်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာအားလုံးလည်းကျေးဇူးတင်ပါတယ်ဟောဇင်းကြီးရဲ့ဟောဇင်တနင်္ဂနွေသားသမီးမိတ်ဆွေများဒီတစ်ပတ်တာကာလတစ်ခုကိုကြည့်လိုက်တဲ့အခါမှာအလုံနဲ့ပတ်သက်ပြီးတော့ရွှေရပြောင်းတာလေးတွေတွေ့ရတယ်။ကောင်းသောရွှေပြောင်းခြင်းလို့လည်းမြင်ပါတယ်။နောက်တစ်ခုကကျတော့အလုံနဲ့ပတ်သက်ပြီးတော့တချို့ဆိုရင်အလုံကင်ကိုဟိုဒီတဲ့ကောင်းတဲ့နေရာလေးကိုဟိုတွေးချေထားတဲ့သူတွေဆိုရင်သိကြတယ်ဒီတစ်ပတ်တော်တွင်းထဲမှာအလုံကောင်းကောင်းနေရာကောင်းကောင်းလဆာကောင်းကောင်းလေးတခုရရှိစေမယ်လို့တွေ့ရပါတယ်ရှင်။နောက်ရောင်းဝယ်နဲ့ပတ်သက်ပြီးဆိုရင်တော့ရောင်းမဲ့ဝယ်ပန်းလေးပွန်လန်းပြီးလုက္ခဏအရာရာအစီအပြေပေးလို့လည်းတွေ့ရပါတယ်။ဥစားပစ္စည်းတွေထွက်တက်ပါတယ်အဲ့တော့ကိုကအသုံးလိုလိုထွက်သွားတာမျိုးလည်းဖြစ်နိုင်တယ်လို့တခုခုကိုအရာရာကိုထုတ်ပြီးတော့မှကိုဖြည့်ရှင်းလိုက်လို့ကိုထုတ်သွားတဲ့အရာမျိုးလေးလည်းပဲတွေ့ရပါတယ်ရှင်မိတ်ဆွေကံအရန်ကောင်းပါတယ်မိဟောင်းဆွေဟောင်းတွေရဲ့အကူကြီးကောင်းလေးတွေရဖို့ရှိပါတယ်အကြီးကဲတွေနဲ့ပတ်သက်ပြီးတော့လည်းပဲအကူကြီးကောင်းထောက်ပံ့ကောင်းလေးတွေရပါလိမ့်မယ်နောက်ပညာရေးနဲ့ပတ်သက်ပြီးတော့ပညာရေးကိုဟိုဆက်လက်ပြီးတော့သင်ကြားမဲ့သူတွေပညာရေးကိုတက်ရောက်ချင်တဲ့သူတွေသင်တန်းနဲ့ပတ်သက်ပြီးတော့ဖွင့်လို့တဲ့သူတွေဒီအချိန်မှာတနင်္ဂနွေသားသမီးတွေဟာပညာနဲ့ပတ်သက်တဲ့ကံအားလေးတွေကောင်းမိပါတယ်ပညာနဲ့ပတ်သက်ပြီးတော့ငွေရှာရလွယ်ကူစေမယ်လို့လည်းတွေ့ရပါတယ်ရှင်အေးရဲ့အကြီးကဲတွေနဲ့ပတ်သက်ပြီးတော့နောက်ဆက်တင်းစရာလေးတွေရှိနေတယ်တနင်္ဂနွေသားသမီးမိတ်ဆွေတွေဟာအေးနဲ့ပတ်သက်ပြီးတော့ကိုတခုခုပေါ့နော်ဟိုစိတ်မကောင်းစရာလေးတွေနောက်တစ်ခါကျတော့အေးနဲ့ပတ်သက်ပြီးတော့မှကိုကလူချင်းတဲ့အရာလေးတခုကိုဟိုဖန်တီးနေတယ်သို့တော်လည်းမပြည့်နိုင်သေးဘူးဒါကြောင့်အေးနဲ့ပတ်သက်တဲ့အကြောင်းအရာတော့အနေငယ်ဆိတ်ရှုပ်ထွေးရမယ်လို့တွေ့ရပါတယ်အောက်လက်ငယ်သားသားသမီးတွေရဲ့အကူအညီကောင်းလေးတွေရဖို့ရှိပါတယ်။တချို့ဆိုရင်အောက်လက်ငယ်သားသားသမီးတွေဇီကနေပြီးတော့ငွေချင်းနဲ့ပတ်သက်ပြီးတော့အကူအညီကောင်းလေးတွေရတာ၊အကြံဉာဏ်ကောင်းလေးတွေရတာ၊နောက်အားပေးအားမြောက်ကလေးတွေဒါမျိုးလေးလည်းပဲကျင်းပတတ်ပါတယ်။တနည်းငယ်သားသမီးတွေရန်အန်ဒီရဲ့လုံးဝမရှိပါဘူးရှင်။ရန်အန်ဒီရဲ့လည်းကင်းရှင်းပါတယ်။ရန်အန်ဒီရဲ့မရှိခဲ့အပြင်ချစ်သူခင်သူတွေပေါများလာမယ်လို့လည်းတွေ့ရပါတယ်။တနင်္ဂနွေသားသမီးရဲ့အခြေအကံတော့ငြိမ်ငြိမ်လေးပဲအိမ်တော်ကြီးနဲ့ပတ်သက်ရင်တော့ဘာသာရေးအလှူဒန်းလေးတွေပြုလုပ်ဆောင်ရမယ်မိသားစုလိုက်အိမ်တော်ကြီးမှာအေးချမ်းသာရပြီးတော့ဘာသာရေးအလှူဒန်းလေးတွေလုပ်ရမယ်လို့လည်းတွေ့ရပါတယ်ရှင်ကျမကြီးနဲ့ပတ်သက်ရင်တနင်္ဂနွေသားသမီးတွေဟာအဓိကတော့လေအမြင့်တရားနေပြီးတော့မှချေချော်ကြတာလေးတွေကျွမ်းတက်ပါတယ်ဥပမာတွိုင်းလိုင်းနဲ့ခြေတော်ခွင်ဝါလာခြေတော်ထောက်ပေးတာဟိုတချို့ဆိုရင်စပိန်နဲ့ပတ်သက်ပြီးတော့ဟိုထိမိခိုင်းမိတာစက်ပစ္စည်းနဲ့ပတ်သက်ပြီးထိမိခိုင်းမိတာနောက်အဲ့လိုမျိုးဒီချူကန်ဝင်ရင်းနဲ့ချီချောကြတာနောက်ပြီးတော့တန့်စင်ကန်ထွက်ရင်းနဲ့ခြေတော်လေးတွေချော်လေးတာဒါမျိုးဖြစ်တက်ပါတယ်အဲ့တော့အောက်ပိုင်းကိုဂရုစိုက်ပေးရတယ်ပေါ့နော်တနည်းငယ်သားသမီးမိတ်ဆွေတွေချီချော်လက်ချော်ဖြစ်တဲ့အရာလေးတွေကိုပို့ပြီးတော့ဂရုစိုက်ပေးပါလို့တွေ့ရပါတယ်အေးချမ်းချင်းငြိမ်းချမ်းချင်းတွေတနည်းငယ်သားသမီးတွေဟာဒီတစ်ပတ်လို့ခြုံငုပ်ပြီးကြည့်လိုက်တဲ့အခါမှာအေးချမ်းချမ်းနဲ့ငြိမ်းငြိမ်းချမ်းချမ်းနဲ့တွေးတိုးကြံစီတာမှန်သမျှကိုအဆင်ပြေမဲအောင်မြင်မဲဖြစ်ထွန်းမယ်လို့လည်းတွေ့ရပါတယ်ကံနဲ့ပတ်သက်ပြီးတော့တနည်းငယ်သားသမီးတွေကံကြောင့်အလုပ်လုပ်တဲ့သူတွေကံအားနည်းပါတယ်ရှင်ဒီတော့ကံနဲ့ပတ်သက်ပြီးအလုပ်လုပ်တဲ့သူများချင့်ချီပြီးတော့မှတိုင်းတာပြီးတော့မှလုပ်ကင်စီတင်ပါတယ်အဲ့တော့မဖြစ်မနေတချို့ကထီထိုးကန်ဆန်းကျင်တဲ့သူတွေရှိပါတယ်ထီထိုးကန်ဆန်းကျင်တဲ့သူတွေ6တလုံးကိုအပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပေးပါလက်လာပါနဲ့ပတ်သက်ပြီးတော့လက်လာပါတော့ရှင်မှုရှိတယ်တို့တော်လည်းပဲဝင်လာတဲ့လက်လာပါကမမြင်မြန်မဲနဲ့ဒီတစ်ပတ်အတော်တွင်ထဲမှာမိမိစီမှာရှိမနေဘူးတခုခုလိုအပ်လို့တနည်းအားမှာဖြည့်သုံးပေးနေရတယ်လို့တွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတနည်းငွေသားသမီးပါဘာတွေရှိနိုင်လဲဆိုတော့မိမိအနေနဲ့တခြားလူတွေအတွက်ကိုကိုကလုပ်ပေးခြင်းနဲ့ငွေကြေးတော်၎င်းအလုပ်ကိန်းတော်၎င်းနောက်ပြီးတော့စကားအရာမှာအကြံပေးတာတော်၎င်းအဲ့လိုလုပ်ပေးခြင်းနေမဲ့လည်းပဲကိုကထိထိရောက်ရောက်မကူညီပေးနိုင်တဲ့အခါမှာစကားအရာမှာဂတိပြတ်တက်ပါတယ်ဒါကြောင့်မလို့အဲ့ဒါလေးကိုတော့ဂယုလေးစိုက်ပေးပါနော်စကားအရာမှာဂရိပြတ်ပြီဆိုတာနဲ့တစ်ဖက်လူရဲ့ကိုယ့်အပေါ်မှာယုံကြည်မှုအားနည်းလာတာမျိုးလေးတွေဖြစ်တတ်ပါတယ်။ဒါလေးကိုဂရုစိုက်ပေးပါနော်။အဲ့တော့တနည်းငယ်သားသမီးမိတ်ဆွေတွေအတွက်ကိုယရိယာဒီလန်းကောင်းလေးတစ်ခုပေးချင်ပါတယ်ရှင်။ပြုလို့ဆောင်ရရမယ့်ယရိယာဒီကတော့ဈေးတစုစုကိုတွားပါပြီးရင်ဒဂွန်တိုင်းအဖြူရောင်လေးကိုလုံးကိုထူထမ်းပေးပါ။တချို့ပြေပောက်ပေါ့နော်။တနည်းတကြီးကိုတချို့ရောက်ရှိနေတဲ့တနည်းငယ်သားသမီးမိတ်ဆွေတွေကကြတော့ဒဂွန်တိုင်းအဖြူရောင်လေးတွေကိုမှလုပ်ဖို့အခက်အခဲရှိရဆိုရင်ဘာလို့လုပ်ပေးရလဲဆိုတော့အိမ်ကဘုရားမှာကြောက်ပြုံယူစက်ကလူတန်းပေးခြင်းဖြင့်ကိုဖြစ်နေတဲ့အခက်အခဲလေးတွေကိုအရာရာပြည့်စုံစေတယ်လို့တွေ့ရပါတယ်ရှင်။
มิงลาญาจันนี่บ่าตะเน็งหาตาตะมี้ตะเน็งหาตาญาจันเสียมาเล็กขันเกินเนี่ยฮอดันนี่ก็ขึ้นมาแล้วครับเนี่ยอะลุงเนี่ยปะตะไปแล้วอะลุงโลเกยคํามาตะรีรีทาไปบ่าบาลุงเลยสรอะลุงไก่มาตะคู่คู่ปะเนาะอะม้ายนี่ขึ้นจะไปแล้วจังกูโลอะลุงเนี่ยปะตะไปแล้วจี้แกกูอยู่เนี่ยทวาเสียอะจี้แกอ่ะไม่มีอะเพียเสียนะเดี๋ยวลุงขอไก่มากูอะเทินเลยเสียอะนี่จังว่าจะโลไปอยู่ใส่ไปบ่าเนาะแล้วกูก็จะรออย่างไหวลุงไก่นี่ตุ้
မာသားသမီးတွေအတွက်ထွက်ပြေးတော့ရှောင်တွေ့ရပေါ့နော်ဒါကြောင့်မလို့မိမိအနေနဲ့ကိုကအရာရာကိုချင့်ချင်ပြီးတော့မှတိုင်းထွားပြီးတော့မှဟိုစီးနေကမ်းလေးနဲ့သုံးဆွဲပါထုတ်သုံးပါလို့ဟိုအကြံပေးချင်ပါသေးဘာကြောင့်လဲဆိုတော့အလုပ်ကံလဲအားနေနေလေလုပ်နေပတ်သက်ပြီးတော့လည်းခက်ခဲနေပြီငွေကြီးနဲ့ပတ်သက်ပြီးတော့လည်းပဲကိုမှရှိနေတဲ့ပိုင်ဆိုင်မှုတွေလည်းပဲထုတ်သုံးရပြီးတွေ့ရပါတယ်ရှင်မိတ်ဆွေကန်ဆရာသမားကန်တော့လောကောင်းပါလေမိတ်ဆွေကြီးဆရာသမားကြီးရဲ့ကုလီကောင်းလေးတွေရောက်ရှိပါလေတို့တော်လေးပဲအလုပ်ထဲမှာကိုကစကားပြောနေဆိုတဲ့နေရာမှာလူတွေကိုင်းတဲ့နေရာမှာတတိနဲ့မပုတ်မဆမနဲ့လုပ်ပေမယ်ဆိုရင်ဆရာသမားကကိုကိုမညှို့ညံ့တော့ဘဲနဲ့ယုံကြည်မှုရရှိစေမှာပဲဖြစ်ပါလေပညာနဲ့ပတ်သက်ပြီးတော့သင်တန်းတက်လို့တဲ့ဒီတင်းနမသာသမီတွေဆိုရင်လည်းပညာကန်ကြီးတော့ကောင်းနေတယ်ပြပောက်ထွက်ဖို့အတွက်ရည်ရွယ်ထားတဲ့တင်းနမသာသမီဆိုရင်လည်းပဲပြပခီးစီကြီးကောင်းနေတယ်လို့တွေ့ရပါလိမ့်ရှင်အိမ်နဲ့ပတ်သက်ပြီးတော့အိမ်ကအကူကြီးကောင်းကြီးတွေရောင်းရှိပါတယ်။တချို့ဆိုရင်အိမ်ရောင်းဝယ်လုပ်နေတဲ့သူတွေဆိုရင်မိမိအိမ်လေးကိုရောင်းချက်လေးရောင်းထွက်သွားမယ်ဒီတပတ်တော်တွင်းထဲမှာဈေးလေးပဲစကားပြောရဆိုတာခက်ခဲလေးတွေ့ရတတ်ပါတယ်။အဲ့တော့သို့တော်လေးပဲကိုလိုချင်တဲ့အကြိုက်တဲ့ຢာလေးတွေတယ်ဆိုတော့ဈေးလေးကိုရပြီဆိုရင်တော့ရောင်းထွက်သွားမှာပဲဖြစ်ပါတယ်။နောက်တစ်ခုကအိမ်ကအကြီးကြီးရဲ့ဟိုတခုခုဆိုလို့ချင်းစိတ်ကမကြတဲ့အားမငယ်လေးအဲ့နောက်မှာအမေတို့ရှိတယ်ဖေတို့ရှိတယ်ဒီလိုပုံစံမျိုးလေးတွေအားပေးခြင်းကိုခံရတတ်ပါတယ်။အဒီပဇေယောနာဒီပဇေယောစီမျိုးသားချင်းညီကိုမောင်နှမနဲ့ပတ်သက်ပြီးတော့လေကိုကြီးကောင်းလေးတွေထောက်ပံ့ကောင်းလေးတွေရောက်ရှိပါလေအဒီပဇေယောရန်အနေနဲ့တင်းမာသားသမီးမှမတွေ့ရပါဘူးရှင်အဲ့တော့မိမိကိုရန်လို့နေတာတော့မိမိကိုအမုန်းတွေပွားနေတာအဲ့လိုမျိုးလေးတော့မတွေ့ရပါဘူးတင်းလာသားသမီးရဲ့အချင်းကြောင်ကြီးရဲ့ခါမှာဒီအချိန်မှာချစ်သူနဲ့အဆင်မပြေခဏခဏဖြစ်တတ်ပါလေမိမိချစ်သူနဲ့မိမိနဲ့ရာလီလမ်းခွဲစကားပြောဆိုရတဲ့အဆင်တူဖြစ်တတ်ပါလေဒါလေးကိုတော့ဘေးစိတ်ကအိမ်တော်ရှင်မိဆွေတွေအတွက်ကကြတော့ကျမကြီးကြောင့်လို့အိမ်တော်ကြီးမှာမအီးချမ်းပဲနဲ့မตายရပဲနဲ့ဖြစ်နေတတ်ပါလေတင်းလာသားသမီးရဲ့ကျမကြီးကြီးရဲ့ခါမှာအဓိကတော့အေးပတ်ချင်းနောက်ပြီးတော့ဒီကိုကလေတခုခုဆိုရင်ပန်းကားလေးနဲ့မတည့်ဘူးဆိုရင်ပန်းကားလေးကိုအကြာကြီးခံလိုက်တာမျိုးဖြစ်တတ်တယ်ဥမာအေးကိုမတည့်ဘူးဆိုရင်လည်းပဲအေးကိုကိုအေးပြောသွားတဲ့ဒီအေးကိုကအေးလာယူတင်သားမိရဲ့ဖြစ်သွားတယ်လေ။ဒါကြောင့်မလို့အေးပက်ချင်းကိုဂိမ်းဆိုင်ပေးပါရေချိုးလေးဆင်ကြပေးပါတော့။အေးချင်းချင်းညီချင်းချင်းတွေဟာတင်းမာသားသမီးစီကိုမရောက်ပါသေးပဲနဲ့အရာရာကိုဟိုတောက်တောက်မှုကမပြည့်စုံသေးဘူး။နောက်ပြီးတော့ဟိုဖန်တီးမှုကလည်းပဲမဖန်တီးနိုင်သေးဘူး။အဲ့လိုမျိုးလေးတွေပူပန်မှုလေးတွေတော့တွေ့နေရပါတယ်။တင်းမာသားသမီးတွေဒီတစ်ပတ်မှာကံနဲ့ပတ်သက်ပြီးတော့အားနေနေပါတယ်။ဒါကြောင့်မလို့ကံနဲ့ပတ်သက်ပြီးတော့လူလူတွေအခါမှာချစ်ချင်ပြီးတော့မှလုပ်စီချင်ပါတယ်။မဖြစ်မနေဒီလိုကန်ဆန်းပေးတင်းမာသားသမီးကတော့သုံးညတစ်လုံးကိုအပိုင်ကင်ပြီးတော့ဒီလိုကန်ဆန်းပေးပါ။လက်နာပါနဲ့ပတ်သက်ပြီးတော့လက်နာပါတွေပွန်းလန်းလာဖို့ရှိပါတယ်။တစ်ပတ်တာလုံးကာလကိုကြည့်လိုက်တဲ့အခါမှာလက်နာပါတွေရှင်လာမေးလက်နာပါတွေပွန်းလန်းလာမေးမိမိအနေနဲ့ဘာလေးပဲကိုကဝေးချင်းနဲ့ပတ်သက်ပြီးတော့အလုပ်ပြောလိုက်ပြောလိုက်ဆိုလိုက်ဆိုလိုက်ကို့အတွက်ဝေဝင်မဲ့ကံအားလေးဝေရှာရလွယ်ကူစေမဲ့ကံအားလေးတွေ့ရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါလေးရှိလေဆိုတော့အဓိကတော့ကို့ကိုနည်းနည်းလေးအတိုက်ခံလုပ်ပေးအကြောင်းအရာလေးပေါ်လာတတ်ပါလေ။ဒီအတွက်ပဲကိုကအာယုလေးတွေနောက်ပြီးတော့ပါဆွဆွဆရာလေးကျုံဝတ်တဲ့တွေ့ရပါလိမ့်ရှင်။တင်းမာသားသမီးဒီပြုလို့ဆောင်ရွက်နိုင်မှုအတွင်းရည်ရည်လေးကောင်းလေးကိုပြောပြချင်ပါတယ်။တင်းမာသားသမီးမိတ်ဆွေများပြုလို့ဆောင်ရွက်ရမယ့်ရည်ရည်လေးကတော့မိမိအနေနဲ့တခြားသူတပါးသူတွေတကြီးတွေပဲဖြစ်ဖြစ်နောက်ပြီးတော့ဒီကိုယ်နေတွေပဲဖြစ်ဖြစ်အသက်ငယ်တဲ့ကလေးလေးတွေပဲဖြစ်ဖြစ်ပေါ့နော်လူမျိုးမျိုးဘာသာမျိုးကိုစီးဝတ်တက်စာလေးပြုလုပ်ပေးပါ။အဲ့ဒီလိုစီးဝတ်တက်စာပြုလုပ်ပေးခြင်းဖြင့်မိမိဖြစ်ချင်တဲ့အရာလေးတွေဟာတပတ်တာကမှပတ်လို့မှပြည့်စုံစေမယ့်အောင်မြင်စေမယ့်လို့တွေ့ရပါတယ်ရှင်။တင်းမာသားသမီးတင်းမာသားသမီးများအတွက်ဆရာမလေးခံရင်းစင်းရဟောင်းကြီးပဲဖြစ်ပါလေခင်ဗျာ။အရင်ကံကောင်းနေအလုပ်မှလည်းလူစုလူငယ်ပေါ်ပြီးတော့အဆင်ပြေမယ်။နောက်အရောင်းဝယ်လုပ်ကိန်းတွေသူတွေဆိုရင်လည်းရောင်းပန်းဝယ်ပန်းတွေပွင့်လန်းလာပါလိမ့်မယ်။တံမှုကြီးတဲ့ပစ္စည်းရစရာရှိတဲ့ကိစ္စဒါတွေတော့ရက်တန်နေမယ်။တံမှုကြီးတဲ့ပစ္စည်းဆိုရင်လည်းပဲထွက်နေမယ်ပေါ့နော်။အဲ့တော့မရှိရှိတာလေးတွေလည်းထုံသုံးရတဲ့တည်း။နောက်ဝေးချင်းနဲ့ပတ်သက်ပြီးတော့လည်းပဲထိခိုက်နေကြောင်ရတဲ့တည်း။ဘလို့ခက်ခဲလဲဆိုတော့ရစရာရှိတဲ့ပတ်စံများပြန်လဲပြီးတော့မရရှိအောင်ပေါ့နော်။အဲ့ဒါလေးတွေလည်းကြောင်ရတတ်ပါတယ်။မိတ်ဆွေဆရာသမားနဲ့ပတ်သက်ပြီးတော့မိမိကိုမောင်မုတ်တဲ့အကြောင်းအရာလေးတွေနဲ့ညှို့ညိခံရတဲ့အခြေလွှဲခံရတဲ့နောက်ပြီးတော့ဆွဆွေးပြုံးဆူတာလေးလည်းခံရတပါလေ။ဒါကြောင့်အင်္ဂါသားသမီးမိတ်ဆွေတွေမိမိအနေနဲ့အပြုံးစုအနေထိုင်လေးတွေကိုအထူးဂရုစိုက်ပြီးတော့မှနေစေချင်ပါသေးတယ်။အိမ်နဲ့ပတ်သက်ပြီးတော့လည်းပဲကိုကနောက်ဆက်တင်းရတယ်။အိမ်နဲ့ပတ်သက်ပြီးတော့လည်းပဲအကြောင်းအရာမေးမေးရမရှိဘဲနဲ့စိတ်ရှုပ်စရာ၊ခေါင်းရှုပ်စရာလေးတွေကျွမ်းဝတ်တပါလေ။အောင်လငယ်သားသမီးတွေရဲ့နဲ့ပတ်သက်ပြီးတော့ကုကြီးကောင်းလေးတွေရရှိစီပြီ။အဲတော့မိမိမှာအောင်လငယ်သားသမီးမရှိတဲ့သူဆိုရင်လည်းပဲညီကိုမောင်နှမတော်၎င်း၊ကိုယ်ယုံကြည်ရတဲ့သူအောင်လငယ်သားတော်၎င်းအဲ့လိုအောင်လငယ်သားတွေစီရနေပြီးတော့ကျန်ကျန်ကောင်းလေးတွေ၊ဝေးကြီးထောက်ပံ့ကောင်းလေးတွေ၊အကူကြီးကောင်းလေးတွေကိုရရှိစီပြီလို့တွေ့ရပါတယ်။
inga dah tapi mah, ya entai kah itu mah betul ya wahu, tu tolong be, mimi u, tu kuku ani beli mah susuai beli sura sura ya mah, tapi ni beli beli dah lah, no, kuku mah pun ni, mah pun ni beli sura kah lagi yang beli rosih bari, tapi mek u, ada kah yo, nampi yo dek kah ni ramu, no no kuku ani beli mah kuku, tu kuku mah pun hari ni, ya entai ramu, ramu beli rosih bari. Ingat ada mimi cik kan lor, di cik mah, mimi ini ni, cik cepat no, ini cincin ni tu ya barai, ini cincin sura, cik tu ni cincin ni tu, ini cincin ni tu kita ni tu, cik tu ni sembuh pipi tu, doa bi, sepian doa bi, ngah ini cincin ni doa bi, sura tu ni kita barai, elok kau cina lor, sekian madi, cik ini apa tu biar, yang adi dah sibini bene, ini cincin lu lah ni deh, lu tu ya barai, elok ini apa tu biar sura no. Inga dah tu bibi suri ha, ina ini mah, wujud ini betul betul no, untuk kuku kono, tujuh jenis ye. Lalu dalam kampung no, untuk kuku wujud ini betul betul no, simpi dua ada, atau ina ini mah dia dia wujud yang lain loh, jenis itu kuku loh yang si lain dah, ada kuku loh tu ya masih. Inga dah tu bibi ye cuma wujud ye kama, ini cuma cuma ini betul betul, tujuh tujuh betul ya u, tu dalam ini kecil ye u, inga dah tu bibi suri, tu apa ini inga cina mula ini kita pahli. Ijen mu ijen mu jadi dia kama, mimi ni deh. Teka dia mah ijen terus ijen terus kan sama mimi. Teka dia mah pun ramu ijen tu dia ni, tu dia mana? Kalau di depan ye kita mu kalah, ay pengsan ijen mah tu dia ni, mana? Kena pada video ingat ada mili, ayah kena kau ni. Kalau kena alu alu dia tu di depan mah, cuma yang nyasa yang si semai. Tito kan sama sura ingat ada mili sura. Ni terus apa yang video tito kan sama dia? Dan apa ni pada video mana mili, dari siapa ni mili? Pada ni pada lu mana ada hal ni? Awak yang cakap ni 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 tu dia mana? Bukan siapa ni si ni sura semua ni bukan muncul orang betul ya. Mimi ini ni cakap yang mili yang mili si mili ni. Teka gua lu alu PC pi yang mili sura. Bukan gaya kan dia jadi PC pi ni ni mili. Soalan ni nak jalan, dah ni mili bawa mana mili? Inga tapi mesu ye dua, jadi adik kau ni tu kubi cuma ni sih. Inga tapi mesu ni, mimi ni inga piama, kau ni mau ni sekarang ni bawa, ayo kau ni mau suri ni ama, odi papa, nenek ni bawa papa, kalau papa papa ni dia tu bawa suri, kau ni sani bawa biro papa ni dia bawa biro piama, kau tu kusam mesu ni, tu ni apa ni sih, odi papa di sini, papa di sini, kau ni mau ni cukup bawa ini ama. Kau dah tahu ni mimi ada siapa lekha ni ni, kau dah ni bawa papa, ni apa ni sih, tu suri. Jadi tu tu ala, tapi soalnya nasa tu tu ala. Orang muri lejong aja pari. Orang dapat agama tu uji lede kama. Tapi uji bepipie, lugu ay bepipie, na yang we bepipie. Orang ni ha, yang upun lan ni, sibie ni tu tu ya pari. Dan uji ya bisi dia, ye yang agak pada lari. Yang video pun lari we tu tu ya pari. Bisu ni pada video lewe di sema. Mimi u ten lue, mien lue ni de bisu ni kasa. Mimi ya poma, uji video aku video. Mimi u hebi mama ni de, kuni pamu pibe tu tu ya pari. Ini betul betul. Tapi susui, bodoh tak tahu ni. Ini ujang juga betul, macam seni ni ada, seni sosial ni ada. Ini ujang dia ni asyik ni susui. Ini betul kalau ada rumah, ini ujang sangat sangat yang seni ni. Ini betul betul lepas yang yang ni lepas. Nampak ini pembujung ni, kaya ni lulu ya bari. Awal ni dah tahu ni dia ni, kuni kau topeng kau ni yang si seni. Betul, bodoh tak tahu ni seni. Ini mah tu yang ni tu doa ni lulu ya bari sih. Bodoh tapi mesu ni, yang ini yang lama betul ya bahu, yang ini yang betul yang lepian, lucu lucu yang poni me, lucu lucu yang nyanyi me, lucu ya bahari. Bodoh tapi mesu ni, cik kau cik lede kama, mimi cik tu ni hidup dua ramu, dah mahu mimi cik tu jangan esat tu kau ni jalan ramu, mimi cik tu apa mimi kita ni jalan ni kau usai ramu, dah mahu bincang macam bahari, nak ino ini pada mesu ni lepian, ini cik yang tata ni asyik ni bahari me. Udah udah tapi ye jemah yuji lagi kama. Adik kalo cibang ni betul dia yoga ni kita pada kiusai bila sejori dada nangjori dada kau ni tu ni dah ni rokan sah dada ni dari kiusai bila. Ijen jen ye jen yuji lagi kama. Udah udah tapi dia aku tu dah mahu udah tapi dunia ni dia pun mesti ijen lagi tu dia mari. Udah udah tapi mesu ni dia pun mak kena betul dia ijen bukan kau ni. Kenapa pada bilang lulu ke tulis suri, tidur kansan mesui, tunggu lomba bayangkan yo, tidur kansan mesui, tiga leh kau ni bayi lulu ya bari, cukupnya nyasar ya si si bari bayi. Dalam apa ni pada bilang, wen lari dalam apa aku si mama mien mien dia, ayo wen suri sah, suri suwa, di depan agak lada kuba, dah cakap wen suri mien ni, mesti suri suri nombien ni bari. Aku ni pada bilang bukan siapa, susu awak bapa macam yau, ayo cedut kendo ni siapa ni bilang ma. Wujud tu lagau, aku ni kau tu lagau, cengnya kau tu lagau. Dah ni dia si pensiun si bayi lulu ya bari sih. Udah udah tu milih itu aku, kau semua jadi hari semua habis semari. Udah udah tu milih suri, ini bahaya lu sahul sahul, lu sahul jekli ni dia ni dua sih bu, puyu puyu sih bi awam dua sih bu tu.
Mana ayu ma? Pihak umian hati doa ikan lupa cincin dua sana lagi so kami zimi lupa ya manusia. Cara beri tahu ni ada siapa lihat jenis ni yang hodan ni berapa barek ni? Lupa ni pada video, kunci kau ni di dalam kau ni ya si zimi. Jadi soi, lupa ni pada video, lupa ni ada mana ni ni dia cara beri tahu ni soi. Lupa ni video ni macam saya nak beri lekoh ni, lupa ya si zimi. Ini ada cek kau ni apa no? Lupa ni ya si zimi. Nampak apa cara? Yang kau lupa ni cara beri tahu ni soi. Yang kau lupa ni pun ada video. Ulu jenis ni yang mana ni? Ia ni dek, yang mana dia pisau zimi, dah yang wek dia lakukan, bukan si dia pada video. Usah biasa sih, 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 nari dua malam sih bayi. Jangan bi tapi bi sih ni, hari depan dah kalah dua malam. Bi bi kah, sih dua jin, sih dua piame, bulu jin, piame sih. Di kengin nari yang ni bayi, sih ni bayi bi, depan dah ma. Bi sih ni dek pada video, bi sih ni dek kue kuani ada, wek kuani ada. Oh ya, kimi ni jinii ni dek bi sih ni dek kue kuatu ada. Ada ni dek tu yari. Nau bi yang ini dek pada video, lulu gay bi. Jangan bi tapi bi sih, hari depan dah kalah dua malam. Nau ni ni dek, kau ada kau ibu kah ni bi bi dek, kau dia bapak ni dek. Ada bi bi macam jangan ni dek, jangan ni dek pilih. อะไรเราจะว่าเลยนับยี่ป้าที่ทำเบสเลยจ้าตาบีตาตาบีดีสวยเลยเว้ยสาวสาวในกิจสาลีเลยปัตตาบีเราคุ้มมาสุดที่มือดีที่คุ้มจมูกยามีดูสิยามาเลยอีเนี่ยปัตตาบีเราจีเกียร์อยู่กูว่าน้องเซนิกินยาละนะเปล่าน้องเซนิยาเลยสุดว่าจ้ามาเยี่ยมกว่าเนาะจ้ามาเยี่ยมกว่าน้องเซนิยาเลยอะไรเราแค่แค่ดีดีสิบาลีเว้ย เอาเลยเนี่ยตาช่วยดูตาเจ้ตาที่มีเนี่ยปัตตาบีเราคุณยังไม่เห็นยาชีสิไหมช่วยดูตาเจ้าสิยาเลยมันจะมาเป็นเนี่ยคุณยังไม่เห็นยาชีสิไหมช่วยดูยาบาลีจ้าตาบีตาที่มีมาเจ้าอันนี้เป็นชีวิตไหมไม่มีอู้มันน่ารู้ดีนะไม่มีอู้แต่แค่รีโลกีนะอันนี้เราจงเนี่ยจะไปจ้าตาบีตาที่มีเอชีเกี่ยวกับเจ้ยเขามาที่มาเอชีมาอีเชนจีเอเชนจีสุดเลยเนี่ยไม่ได้ตัวยาเลยไอ้น้องเนี่ยปัตตาบีสวยเนี่ยเป็นตาตาอยากเต้นยาบาลีไหมจ้าม
့ဒီဆိုရင်တော့ခင်းဆက်ပြီးပါအဲဒီကြောင့်အားလဲမှုကြောင့်စိတ်ကြီးစိတ်ကနေရောက်တတ်ပါလေသာသနာ့စီကောဝိညာဏဓာတုယာတမုခနိစ္စရမနံပူ။အေချင်းချင်းညီချင်းချင်းတွေမိမိစီရောက်ရှိလာပါလိမ့်မယ်။အဓိကတော့လေပဝင်းချင်းကောင်းအဓိကေကောင်းထောက်ပံ့ကောင်းမိတ်ဆွေကောင်းဆရာကောင်းတမကောင်းပေါ့နော်။အဲ့လိုမျိုးတွေရေမိယူဆိုင်မှုနောက်ပြီးဖေးမမှုကိုညီမှုဓာတုတွေတွေရရှိစေမယ်လို့တွေ့ရပါတယ်။ကဲနဲ့ပတ်သက်ပြီးတော့ဇာတာလေးသားသမီးတွေဒီတစ်ပတ်တာကာလတစ်ခုမှာအလို့အလို့ကံအားကောင်းနေပါတယ်။ချီတိုးကန်ဆန်းလို့သူဇာတာလေးသားသမီးတွေကိုနှစ်တလုံးကိုအပိုင်ကန်ပြီးတော့ချီတိုးကန်ဆန်းနေဆိုရင်ဒီကံကောင်းနေပါလိမ့်ရှင်။ဒါနာပိုင်းနဲ့ပတ်သက်ပြီးတော့ဝင်လာမယ့်စင်းတဲ့တဲ့တဲ့ရရှိပိုင်ဆိုင်စီမေးလို့တွေ့ရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိမိမှာအဓိကတော့လေဒီတပတ်တာကာလတစ်ခုမှာဇာတာပိသသမီးတွေနဲ့ရှောင်းမယ့်အရာလေးတစ်ခုကလေကိုသိနိုင်နေခြင်းလို့အတုပပို့ခြင်းဦးလာတဲ့မိကြီးပေါ့နော်။အဲ့ဒီအချက်လေးသုံးဦးလေးကတစ်ခုခုတော့ရှောင်းပေးစီချင်ပါလေ။အဲ့တော့ဘာလို့လဲဆိုတော့အဲ့လိုမျိုးသွားပြီးတဲ့အခါမျိုးတွေမှာမိမိအနေနဲ့ကိုကကံအားပေါ့နော်ကောင်းနေတဲ့အချိန်လေးမှာဒီလိုမျိုးလေးကိုသွားနိုင်ပြီဆိုရင်ချီချော်နဲ့ချော်လေးပေါ့နော်။အဲ့လိုမျိုးလေးဖြစ်တတ်ပါလေ။ဒါကြောင့်မို့လို့မိမိကမသွားနိုင်တဲ့အခါမျိုးကအရေးကြုံလို့ဟိုကိုရဲ့ဆွေမျိုးသားချင်းတော်လည်းကောင်းပေါ့နော်အချိန်ကတော့လည်းကောင်းနောက်တစ်ခါကျတော့ဒီမကင်းရမကင်းကြောင်းတော်လည်းကောင်းဟိုကျေးဇူးပဲကျေးဇူးတရားရှိတဲ့လူတော်လည်းကောင်းပေါ့နော်အဲ့လိုမျိုးဆိုရင်ကိုကငွေအားလေးတက်နိုင်နေဆိုရင်အားလေးနဲ့ကိုကြည့်ပေးလိုက်ပါဇာတာပိသသမီးတွေအတွက်အကောင်းဆုံးယရိယာလေးပြီးစီပါလေဇာတာပိသသမီးမိစီပြီးလို့ဆောင်ရမယ့်ယရိယာကအင်းရဖီးရမှာငါးကြော်နဲ့ဆုံးတော့ကပ်ပြီးတော့မှသူတိုင်းပြည်တွေကိုလူချင်းတဲ့အရာအားလုံးပြည့်စုံစေမယ့်ကိုတွေ့ရပါလိမ့်ရှင်တောက်ကြသားသမီးတွေတောက်ကြသားမိများအတွက်ဆရာမလေးခိုင်စင်စင်ရဲ့ဟောစဉ်လေးပဲဖြစ်ပါတယ်ခင်ဗျာရှေ့ပြီးထားပါရဲ့တော်ကြီးမိုင်းပေါ်ဘယ်လိုပြုလို့ရလဲဆရာမလေးဟုတ်ကဲ့ရပါတယ်ရှင့်ဘယ်လိုတွေတဲ့သူကြလဲဘယ်လိုပြုလို့ရလဲဒီတိုင်းအချို့ဆိုရင်ဘယ်လိုမျိုးပေါ့နော်မလွယ်ကူတဲ့နေရာလေးတွေရောက်ပြီဆိုရင်ကောင်းကင်ပေါင်းလေးဖြစ်ဖို့ပဲလိုတာပေါ့နော်ဒါကြောင့်ကောင်းကင်ပေါင်းလေးကိုဒီလိုချင်ချာလေးကပ်လို့ပြုစောပြီးခြင်းဖြင့်အဲလိုဝေစနာတွေပြုစုံစီပါပါကျေးဇူးတင်ပါတယ်ဆရာမကူးနေရာလေးရှေ့ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ရှင့်တောက်ကြသားသမီးတွေကိုဟောပြောပြပါပဲဖြစ်ပါတယ်တောက်ကြသားသမီးတွေအလုတ်ကင်နဲ့ပတ်သက်ပြီးတော့အစီအပြေမိတ်အောင်မြင်မိတ်လူတွေတို့နဲ့မိတ်ပါပေါ်နေပါတယ်အရောင်းဝင်နဲ့ပတ်သက်ပြီးတော့လည်းရောင်းပန်းဝယ်ပန်းတွေပွက်လန်းလာပါလိမ့်မယ်ဥစားပစ္စည်းနဲ့ပတ်သက်ရင်တော့ထွက်တတ်တယ်အဓိကတော့ထွက်တတ်တယ်ဆိုတဲ့နေရာမှာကိုကအသုံးလို့ထွက်သွားရင်တော့အဆင်ပြေတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ကိုကတခုခုရင်းနှီးမြှုပ်နှံမှုလုပ်ဖို့ကြံရွယ်နေတဲ့ပစ္စည်းတွေပျောက်သွားတယ်ပေါ့နော်အဲ့လိုမျိုးလေးလည်းပဲဖြစ်တတ်တယ်ဒါကြောင့်မလို့ကိုယူဆိုင်ပြီးပါမိတ်ဆွေကအရန်ကောင်းနေဆရာသမားတွေရဲ့အကူအညီကောင်းထောက်ပံ့ကောင်းလေးတွေတောက်ချာသားသမီးတွေရရှိပါလိမ့်မယ်ပြည့်ပြည့်ဝမ်းဝမ်းကိုရရှိစီပါပဲဖြစ်ပါတယ်တချို့ဆိုရင်ပညာရေးနဲ့ပတ်သက်ပြီးတော့အလုပ်လုပ်ကြတဲ့တောက်ချာသားသမီးများပညာနဲ့ပတ်သက်ပြီးတော့ကိုအလုပ်လုပ်ရတဲ့အရာမှာအဆက်ဆက်ရအဆင်ပြေပြီးတင်းတင်းတက်တက်တောက်ချာသားသမီးဆိုရင်လည်းပဲတင်းတင်းကိစ္စရေးဆွေးပြေမယ်ဤပတော်ဝင်ရွေးနေတဲ့တောက်ချာသားသမီးဆိုရင်လည်းပဲအရေးကြီးကောင်းပါတယ်အိမ်နဲ့ပတ်သက်ပြီးတော့အိမ်မှာစိတ်မချမ်းသာစရာလေးတစ်ခုပြီးတစ်ခုကျွမ်းဝတ်တတ်ပါတယ်မိုးချစ်စရာဆေးရှုစရာလေးတွေလည်းပဲပေါ်နေတတ်ပါတယ်
စေယူသားချင်းညီကိုမော်လမနဲ့ကုညီကောင်းလေးတွေအထောက်ပံ့ကောင်းလေးတွေရရှိစီမှာပဲဖြစ်ပါတယ်။ဥပမာပေါ့နော်ငွေကြီးစေယူသားချင်းတွေနဲ့ပြုစုနေရတဲ့သူတွေဆိုရင်ဒီကြောင်ပေါ့ငွေကြီးကိစ္စလေးနဲ့ပဲအစီအစဉ်နဲ့အောင်မြင်စေမယ်လို့တွေ့ရပါတယ်။ရန်အနေနဲ့တောက်ကြသားသမီးမှာလုံးဝမတွေ့ရပါဘူး။ရန်အတိုက်ခံတဲ့ကိရှင်မာတွေကိုယ့်ကိုမနာလိုတဲ့ပုံစံရှိနေပါတယ်။ဒါကြောင့်မို့လို့အနေနဲ့မရှိတဲ့အတွက်ကြောင့်မို့လို့ပြဿနာမရှိပါဘူး။တောက်ကြသားသမီးရဲ့အခြေအကံကိုကြည့်လိုက်တဲ့အခါမှာဒီအချိန်မှာချစ်သူနဲ့လမ်းခွဲရတာမျိုးလမ်းခွဲစကားဆိုရတာမျိုးချစ်သူနဲ့ပြတ်တောက်သွားတာမျိုးဒါလေးလေကြောင့်ဟုတ်တယ်ပါလေအိမ်တော်ရှင်တောက်ကြသားသမီးရဲ့အတွက်ကကြတော့မိမိတို့အိမ်တော်ကြီးမှာဘာပဲဖြစ်ဖြစ်ပေါ့နော်ကိုကနောက်ဆုတ်လိုက်တော့မေးတဘောမို့ရေးလေးပဲကိုကဟိုတခုခုကိုဆုံးဖြတ်ချက်တန်းကိမမှာချလိုက်တော့မေးလို့အဲ့လိုတွေးထားတဲ့တောက်ကြသားသမီးတွေဆိုရင်ဘယ်အရာကိုမှစိတ်လိုက်မှန်းမလုပ်ပါနဲ့ကို့မှာသားသမီးလေးတွေရှိတယ်ဆိုရင်သတိလေးထားပေးပါဒါကြောင့်မို့လို့အိမ်တော်ကြီးနဲ့ပတ်သက်ရင်လည်းဘောင်ဖူးတိကိစ္စရဲ့တွေ့ရတယ်တကြက်ကြက်ဆိုတဲ့စကားကြီးပြောပြရတတ်ပါလေကျမကြီးနဲ့ပတ်သက်ပြီးတော့တောက်ကြသားသမီးတွေအဓိကတော့ဘိုက်အောင်လားဘိုက်အောင်နေဆိုတဲ့နေရာမှာလေချုပ်လို့အောင်လာမျိုးလည်းဖြစ်တဲ့တည်းအစာအိမ်နားလို့အောင်လာမျိုးလည်းဖြစ်တဲ့တည်းတစ်ခုခုဘိုက်ထဲမှာဝမ်းထဲမှာဥရီနေလို့မကောင်းလို့အောင်လာမျိုးလည်းဖြစ်တဲ့တည်းဒါကြောင့်မလို့ဘီးလေးစိုက်ပြီးပါလို့အေးချမ်းချင်းချင်းချင်းတည်းတောက်ကြသားသမီးတွေမိမိစီကိုရောက်ရှိပိုင်ဆိုင်စီပါပဲဖြစ်ပါတယ်အဓိကတော့တောက်ကြသားသမီးတွေကမိမိရဲ့လုံရက်အပေါ်မှာဝူတည်ပြီးတော့အေးချမ်းပါပေါ့နော်မိမိရဲ့လုံရက်ကဘယ်လိုလဲဆိုတော့ကိုသည်ကောင်းတဲ့အပြုတ်ကိုဒီကောင်းတဲ့အပြုတ်ဆိုရင်ကောင်းတဲ့လုံရက်ပေါင်းစုံကိုကိုကစဉ်းစားတွေးတောကြံစလုပ်ကြိုင်နေတဲ့သူဆိုရင်အေးချမ်းချင်းတွေရေးချမ်းချင်းတွေမိမိစီကိုရောက်ရှိစီပါပဲဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးတော့အလုပ်လုပ်ကြိုင်ပေးတောက်ကြသားသမီးတွေဆိုရင်ကံအားရမ်းကောင်းတယ်ကံနဲ့ပတ်သက်ပြီးအချို့ပြင်းများစွာရရှိစေပြီးအချို့ထီထိုးကန်ဆန်းတို့လူ၄တလုံးဝပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပေးပါထီကန်ကောင်းနေပါပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်နှန်းလာမယ်လက်လာပါရှင်နှန်းလာမယ်အောက်နဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့စိုးရတဲ့ပူပန်မှုမျိုးလုံးဝမတွေ့ရပါဘူးအဓိကတော့ဘာလို့ပဲအရှိရှိတွေမှာဟိုလေးရနေရနေဆက်ရနေအထိပေါ့နော်ဘာလို့ပဲအရှိရှိတွေမှာခုမှခက်ခဲလာပါစေနောက်ဆုံးကြပြေးလေသွားတာပဲဆိုတဲ့ဟာလေးတွေ့ရပါတယ်တောက်ကြသားသမီးတွေဆင်မအကောင်းဆုံးရည်ရည်လေးပြီးစင်ပါလိမ့်ရှင်တောက်ကြသားသမီးမိတ်ဆွေများပြုလုပ်ဆောင်ရမယ့်ရည်ရည်လေးကအေးရဖျားမှာနှုတ်ခေါက်ဆွေးဆွတော့ကပေးပါဒါဆိုရင်တော့မိမိခက်ခဲနေတဲ့ကိစ္စနဲ့တည်းကအားလုံးပြည့်စုံစေပြီးအောင်မြင်စေပြီးလူတွေ့ရပါလိမ့်ရှင်စနေသားမိတွေကိုဟောပြောပေးပါမယ်ဖြစ်ပါလိမ့်စနေသားသမီးမိတ်ဆွေဒီဒီဘက်တာမှာအလုပ်ကိန်းနဲ့ပတ်သက်ပြီးတော့အလုပ်ရဲ့အခွင့်အလမ်းကောင်းလေးတွေရရှိစီပါပဲဖြစ်ပါတယ်အလုပ်ကနေပြီးတော့မှအောင်မြင်စေတဲ့တည်ငြိမ်ကောင်းလေးတွေအောင်မြင်စေတဲ့ဒီအကြောင်းအရာလေးတွေပေါ်လာစေမယ့်လူတွေရပါတယ်နောက်အရောင်းဝယ်နဲ့ပတ်သက်ပြီးတော့လည်းရောင်းပါဝယ်ပါလိမ့်ဝင်လာပါလိမ့်မယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့မိမိရှိနေတဲ့ပစ္စည်းလေးကိုထုတ်သုံးရတဲ့လေထုတ်သုံးရတယ်ဆိုတာကဟိုပျောက်ပြတ်သွားတာမျိုးဆုံးရှုံးသွားတာမျိုးမဟုတ်ဘူးနော်တခုခုရင်းနှီးမြှုပ်နှံမှုအတွက်ကိုယ်ကဒီပစ္စည်းလေးကိုထုတ်လိုက်ရတယ်ဒါမျိုးတစ်ပိတ်လေးတွေ့ရပါတယ်မိတ်ဆွေကရမ်းကောင်းပါတယ်တချို့ဆိုရင်စနေသားသမီးမိတ်ဆွေတွေဒီဒီဘက်တာမှာပေါ့နော်ညီကိစ္စစကားပြောဆိုပေးစနေသားသမီးတွေညီကရမ်းကောင်းတယ်ညီနဲ့ပတ်သက်ပြီးတော့အကြောင်းအရာကိုခိုင်ခိုင်မာမာလေးတွေဆုံးဖြတ်ချက်ချပြီးတော့မှအချင်းပြေသွားမယ်အောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်အိမ်နဲ့ပတ်သက်ပြီးတော့အဓိကတော့အိမ်ကိုကဘာပဲဖြစ်ဖြစ်ပေါ့နော်ဟိုတခုခုဆက်လို့ချင်းလုပ်ပေးချင်တယ်ခိုင်ပေးချင်တယ်ဖြည်းပေးချင်တယ်ဖြည်းပေးချင်တယ်အဲ့ဒီအကြောင်းအရာလေးဟာကိုရည်ရွယ်ထားတဲ့အတိုင်းကျင့်ပြီးပါကိုဖြည်းပေးနိုင်မယ်လို့တွေ့ရပါတယ်အောင်မြင်တဲ့သားသမီးတွေပတ်သက်ပြီးတော့ကုညီကောင်းထောက်ပံ့ကောင်းလေးတွေကြိုးစားရပါလိမ့်မယ်ရန်အနေနဲ့စိုးစိုးဝါးဝါဘာကိုမှမတွေ့ရဘူးစနေသားသမီးတွေရန်အနေနဲ့မရှိတဲ့ပြင်လေးမိမိကိုကြည့်ကြည့်ပြင်ပေါ်လာမယ်နှစ်ပေကြီးတွေ့ရပါတယ်စနေသားသမီးရဲ့အခြေခံကြည့်လိုက်တဲ့အခါမှာချစ်သူနဲ့အဆင်မပြေတာတကြက်ကြက်ဖြစ်နေတာဒါလေးကြောင့်ပါလေအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အေးချမ်းစာရနေပါလိမ့်မယ်ကျမကြီးနဲ့ပတ်သက်ပြီးတော့စနေသားသမီးတွေစိုးစိုးဝါးကျမကြီးညံ့တာမျိုးတွေ့ရဘူးအဓိကတော့ဒူးနာတာလေးတွေဖြစ်တတ်ပါလေဒါလေးကိုတော့ပြန်ဆက်ပေးပါအေးချမ်းချင်းရေးချမ်းချင်းဒီမိစီရောက်ရှိလာမှာဖြစ်ပါလေအဓိကတော့ကိုကအရင်တော့အဟောင်းနေပေါ့နော်အဟောင်းဆိုတာတော့ကဝေးကြီးနဲ့ပတ်သက်တဲ့အဟောင်းကိစ္စပဲဖြစ်ဖြစ်နောက်အလုပ်ကိစ္စနဲ့ပတ်သက်တဲ့အဟောင်းကိစ္စပဲဖြစ်ဖြစ်အဲ့ဒါလေးတွေကလေသတင်းကောင်းလေးတွေရရှိစေဥပမာဝေးကြီးဆိုရင်ရင်းမှာကိုပေးထားတဲ့ပတ်စံပေါ့နော်ဆုံးရှုံးတော့လေကိုဖြစ်နေတဲ့ဝေးကြီးတွေနောက်ပြီးတော့လက်ဝင်ထုတ်ပြီးပြီးနေရဲကျေးဇူးတင်ပါလေအခုလိုကြာကြီးတွေဆောင်ပေးတဲ့အတွက်ကြောင့်လည်းကျေးဇူးကြီးတင်ပါလေဆိုပြီးတော့ကိုစီကိုမျက်မျက်လုံးလုံးလေးတန်ဖိုးထားပြီးတော့မှပတ်စံတွေရရှိစေပါမယ်တချို့ကကြောင့်အလုပ်ကန်ပေါ့နော်ကိုမရတော့ပါဘူးလို့မျိုးညှော်နေထားပြီးတော့မှမရတော့ပါဘူးဆိုပြီးတော့မှအဲ့လိုပြတ်သွားတဲ့အလုပ်ကန်လေးပြန်လည်းရရှိစေမယ်ဒီလိုလေးတွေတွေ့ရပါလေကံနဲ့ပတ်သက်ပြီးတော့ကံရဲကောင်းနေစနေသားသမီးတွေဒီတစ်ပတ်မှာကံရဲ့အခွင့်အလမ်းကောင်းနေများစွာရရှိစေမယ်အကျိုးမြတ်လေးတွေရရှိစေမယ်တီထိုးကန်ဆန်းမယ်ဆိုရင်ကိုယ်တလုံးကိုပိုင်ကန်ပြီးတော့တီထိုးကန်ဆန်းပေးပါကံကောင်းမှာပဲဖြစ်ပါလိမ့်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ရွှင်လန်းလာမယ်ဒါပေမဲ့အဖတ်မတင်ဘူးပေါ့နော်လက်လာပါတော့ပွင့်လေဒီရလာတဲ့ပစံလေးတွေကကိုယ့်အတွက်အဖတ်မတင်ဘူးငွေလေးမစုပြီးဘူးအဲ့ဒါလေးတော့တွေ့ရပါလိမ့်ပူပန်စရာပါရရှိလေဆိုတော့စိုးရတဲ့ပူပန်မှုမျိုးတော့မတွေ့ရဘူးဒါပေမဲ့ဒီလိုအချိန်ပါလိကိုကရည်ရွယ်လိုက်တာမှန်တယ်မြကိုကတောင်းတလိုက်တာမှန်တယ်မြအဲ့ဒါလေးတွေတော့အစီအပြေလေးပဲတွေ့ရပါလိမ့်ရှင်စနေသားသမီးတွေအတွက်ကိုဆင်မရရာနီးကောင်းလေးပြီးစင်ပါလိမ့်ရှင်စနေသားသမီးတွေပြုလုပ်ဆောင်ရမယ့်ရည်ရည်ကခွေးစာမြများကြေးပါတဲ့ခွေးစာကြောင်စာအဲ့လိုမြများကြေးပါနောက်တစ်ခုကကျတော့ဒါတရဝါလေးတွေကိုကိုကအဆွန်ကျေးတယ်ဒါနာပြုတယ်လို့ပြောတာပေါ့နော်အိမ်ရဖျားမှာကျတော့နေ့စီမံအဝါရောင်လေးတွေကိုပွင့်ဆက်ကတ်ထွန်းပေးပါလူရင်းစံလာတွေပြည့်စုံစေမယ်လို့တွေ့ရပါတယ်ရှင်ဒီလိုမျိုးအားလုံးမင်္ဂလာပါခင်ဗျာအခုတခါကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေတင်ဆက်ပေးနေတာကတော့ဆီယမ်မလေးခိုင်စီစဉ်တင်ရဲ့ဓာမျက်စိဘေးရင်ဟောစံကြီးကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာရောဇန်ကြီးကိုနားဆင်ပြီးတဲ့အခါမှာက
ကျွန်တော်ရဲ့မင်းတိန်က channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါအောင်ခင်ဗျာ like and share လေးလေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိတ်ဆွေချစ်ပန်းပေါင်းကျွန်တော်ရဲ့မင်းတိန်က channel ကိုကြည့်ရှုပြီးပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ပါ